မင်္ဂလာပါခင်ဗျာကျွန်တော်ကတော့ဇွဲတက်ပါ DPP ရုပ်မြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပြီးတော့မှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြမှာပါခင်ဗျာ KNP ရှာတော်မြို့ဗျူဟာကုန်းကစစ်ကောင်စီတပ်သားတွေကိုပြည်သူ့ဘက်ပြောင်းဖို့ရက်20ကျော်ဖိတ်ခေါ်ခဲ့ပြီးလက်မခံတဲ့အဆုံးမှတိုက်ခိုက်ကရှာတော်တမြို့နယ်လုံးကိုအပြီးသက်သိမ်းပိုက်ရရှိခဲ့ပြီလို့ KNP အမျိုးသားများကာကွယ်ရေးတပ် KNDF ကထုတ်ပြန်ပါတယ်ဖေဖော်ဝါရီ12ရက်နေ့မှာတိမ့်ပိုက်နိုင်ခဲ့တာဖြစ်ပြီးရှာတော့တိုက်ပွဲအတွင်းစစ်ကောင်စီရဲ့ဗိုလ်မှူးကြီးဒုဗိုလ်မှူးကြီးဗိုလ်မှူးဒူရဲမှူးတွေအပါအဝင်စစ်ကောင်စီတပ်ဖွဲ့ဝင်ပေါင်း160ကျော်ကိုခြေမုံတုပ်တင်နိုင်ခဲ့တယ်လို့ဆိုပါရယ်ကင်းနီတပ်မတော် KA KNDF နဲ့ Rival PDF တို့ပူးပေါင်းပြီးရှာတော့မြို့အဝင်ဇေဒီကုန်းပေါ်ကစစ်ကောင်စီရဲ့ခမရ482တပ်ရဲ့ဗျူဟာကုန်းစခန်းကိုဝန်းရံထားတဲ့ကာကင်းစခန်းကုန်းတစ်ခုကိုဇန်နဝါရီ15ရက်မှာစတင်တိုက်ခိုက်ပြီး18ရက်နေ့မှာအပြီးသက်သိမ်းယူနိုင်ခဲ့တယ်လို့ဆိုပါရယ်ပြီးတော့ဗျူဟာကုန်းအရှိကကာကင်းတွေကိုလည်းဆက်တိုက်ခိုက်ခဲ့ပြီးဇန်နဝါရီ21ရက်နေ့မှာတိမ့်ပိုက်နိုင်ခဲ့တာကြောင့်ဗျူဟာကုန်းစခန်းကိုဝန်းရံပိတ်ဆို့ထားနိုင်ခဲ့ပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုပြည်သူ့ဘက်ကိုဗက်ပြောင်းခုလုံဖို့လက်နက်ချပြီးအသက်ရှင်ခွင့်ရယူဖို့အကြိမ်ကြိမ်ကမ်းလှမ်းဖိတ်ခေါ်ခဲ့တယ်လို့ဆိုပါတယ်ဒါပေမဲ့စစ်ကောင်စီတပ်ကလက်မခံဘဲစခန်းဘန်ကာတွေဖျားစီတီဂူပေါက်တွေအတွင်းအခိုင်အမာခံစစ်ပြင်တံပြန်တိုက်ခိုက်နေတယ်လို့ဆိုပါတယ်ခင်ဗျာဂျာကာလာပြည်နယ်ဖက်ဒရယ်ယူနစ်စေယုံနဲ့ဆေးကန်းတွေမှာတာဝန်ထမ်းဆောင်မှုအတွက်စီတီအန်ထုကုဆရာဝန်တွေအပါအဝင်ယာရုနေရအသီးသီးအတွက်ဂျမိုင်းဝန်ထမ်းတွေကိုအမျိုးသားညီညွတ်ရေးအစိုးရအနုချီဂျမိုင်းဝန်ကြီးဌာနကခေါ်ယူနေပါဗျ။ရှောက်ထားလို့သူတွေအနေနဲ့ပြည်ထောင်စုမြန်မာနိုင်ငံဘွားဂျမိုင်းကမှုသူဖြစ်ရမှာဖြစ်ပြီးတော့စီတီအန်နိုင်ငံဝန်ထမ်းဖြစ်စေနိုင်ငံဝန်ထမ်းမဟုတ်သူဖြစ်စေစစ်ကောင်စီနဲ့ပတ်သက်မှုမရှိသူဖြစ်ရမယ်လို့ဆိုပါဗျ။ဒါအပြင်အနုချီအစိုးရဂျမိုင်းဝန်ကြီးဌာနနဲ့ဂျာကာလာပြည်နယ်ဖက်ဒရယ်ယူနစ်တွေကတာဝန်ချထားမဲ့နေရာဒေသတွေမှာတွားရောက်တာဝန်ထမ်းဆောင်နိုင်သူဖြစ်ရမယ်လို့ဖေဖော်ဝါရီ15ရက်စွဲနဲ့ထုတ်ပြန်ကြေညာချက်မှာဖော်ပြပါရယ်။တော်လိုင်းကာလာနဲ့ဂျာကာလာကျမရေးဆောက်ရှောက်မှုလုပ်ငန်းတွေမှာပါဝင်ဆောင်ရွက်နေကြတဲ့ကျမရေးသူရဲကောင်းတွေအတွက်လက်ရှိကာလာတွင်လူမှုဘဝလုံခြုံမှုနဲ့လုပ်ငန်းခွင်လုံခြုံမှုတွေကိုကာကွယ်ဆောက်ရှောက်မှုတွေပေးရနိုင်ဖို့လည်းအစီအစဉ်တွေချမှတ်ထားပြီးတော်လိုင်းအလွန်ကာလာမှာလည်းဘဝအာမခံချက်တွေနဲ့အထူးခွင့်အရေးတွေကိုဖက်ဒရယ်ဒီမိုကရေစီမူဝါဒတွေနဲ့အကူအညီပေးရသွားမယ်လို့ဆိုပါရယ်ခင်ဗျာ။ဖပွန်ခရိုင်တပ်မဟာ9နယ်မြေတွင်စစ်ကောင်စီတပ်ဖွဲ့ဝင်တွေဒီလာအတွင်းတပ်စခန်းတစ်ခုကိုထပ်မံဆွန့်ခွာထွက်ပြေးသွားတယ်လို့ KNU တပ်မဟာ9ဗိုလ်မှူးကြီးဆော့ကလက်တိုကပြောပါရယ်အောင်ခန့်ပေးပို့ထားပါရယ်ခင်ဗျာဧဝိုင်စင်းနီကကင်းအမျိုးသားစီယုံဂဲအူတပ်မဟာ9နယ်မြေဖပွန်ခရိုင်တွင်ကစစ်ကောင်စီရဲ့တောင်ပိုင်းတိုင်းဆက်ဆံချုပ်လက်အောက်ခံလက်ကလေးကျိုးစကန်ကိုခမ3လေးကိုတပ်ရင်းကတပ်ဖွဲ့ဝင်တွေအားစကန်ဆွန့်ခွာထွက်ပြေးသွားခဲ့ပြီးနောက်ဂျူးလူစကန်မှာတွားရောက်ကူးပေါင်းခဲ့ပါရယ်ဒါအပြင်ဖေဖော်ဝါရီ17ရက်နေ့မနက်6နာရီကစစ်ကောင်စီတပ်ဖွဲ့တွေကဂျူးလူစကန်ကိုထပ်မံဆွန့်ခွာထွက်ပြေးသွားခဲ့ပြီးနောက်မော်ဘူးဘူကစကန်ကိုတွားရောက်ကူးပေါင်းခဲ့ပါတယ်သူတို့ဒီတွားလာတဲ့လမ်းကြောင်းပေါ့နော်အဲဒီမှာအဖက်ဖက်ကနေပြီးတော့ဟိုဘယ်ဝင်ပြီးပုတ်ဒါပြီးတော့မှသူတို့ဒီခတဲ့နေရာပေါ့ရောအဲဒီမှာနေရာကြီးခတဲ့ခါကျတော့သူတို့ကခန်းထဲမှာလက်ပြီးတော့မှဟိုသူတို့ဒီဒီအခက်ခဲတဲ့ကြည့်တယ်တနင်္ဂနွေကခက်ခဲတဲ့ကြည့်တယ်တော့တော့ဒီဟိုနေပြန်နေဒီပဲအပေါင်းထားတဲ့ကကြတော့သူတို့တွေ့တယ်သိသိပြီးတော့မှအဲ့ဒါမှဘယ်လိုမျိုးပေါ့တော့တော့ရတော့သူတို့ဒီခက်ခဲရဲ့တနင်္ဂနွေကခက်ခဲရဲ့အဖက်ဖက်ကနေပြီးတော့မှသူတို့ရင်ဆိုင်ရတဲ့ကကြတော့တော့ဆိုရသူတို့စိတ်ဓာတ်တွေကျပြီးတော့မှအဲစွန့်ပါတယ်လို့ပဲပြောရကြတာပေါ့နော်စစ်ကောင်စီရဲ့မော်ဘူးဗျူဟာစကန်ကိုဂဲလန်လီပူအောင်တပ်ဖွဲ့တွေကပြန်လည်တိုက်ခိုက်နေတဲ့ပြင်ဝိုင်းဝန်းပိတ်ဆို့ထားပါတယ်။တပ်မငါနေပြည်တော်တပ်စခန်းတွေထပ်မံဆွန့်ခွာဖို့သာရှိပြီးနေပြည်တော်တိုးချွတ်လို့မရတော့ဘူးလို့တပ်မငါတာဝန်ရှိသူကပြောပါတယ်။အခုလည်းလက်ကြည့်နေသားရဆိုပြီးသူတို့ဒီကြာနေတဲ့စခန်းတွေများလည်းပဲအဲဒီရောအဲ့လိုတပ်ပါလေဝိုင်းဝန်းပြီးတော့ဟိုတန်အလာပြီးတော့သူတို့စောက်ပြည့်နေတယ်လေဒီကမျက်နှာရှိနေတာပေါ့နောက်ဆုံးရတော့လေသူတို့ဒီချန်နယ်နဲ့စခန်းတွေလည်းပဲဒီချို့စခန်းကြီးရတယ်သူတို့ဒီဟိုစောက်ပါဖို့ဟိုအလားဟိုခေလာဒီလိုဒီတော့တော့အဲ့လိုပြောရတယ်ဒါအဲ့ဒါကြောင့်လို့ဒီသူတို့ဒီတတ်မှနောက်ပြီးတွေ့တယ်မှာတော့သူတို့ဒီနည်းနည်းတွေ့ချက်တာလို့ပြောတော့သူတို့အခုလက်ရှိနေသားရတော့သူတို့တွေ့ချက်လို့မရနိုင်တော့ဘူးလို့ပြောလို့ရတာပေါ့နော်ပြီးခဲ့တဲ့ဇန်နဝါရီလအတွင်းစစ်ကောင်စီရဲ့စောတာစကန်၊ဂေါ်တော်ခုစကန်၊ထီတော်ပဲနေရီတွင်စကန်နဲ့ကော်ဝဲကျူစကန်တွေကိုစစ်ကောင်စီတပ်ဖွဲ့ကဆွန့်ခွာသွားခဲ့ပါတယ်။တပ်မငါနေမြေအတွင်းနှစ်ဖက်တိုက်ပွဲတွေနဲ့စစ်ကောင်စီရဲ့မြေပြင်လက်နက်ကြီးပင်းတွေကြောင့်တိုက်ခိုက်ထားတဲ့ကြောင့်ဒေသခံသသိန်းကျော်ဟာဂျေးရွာနဲ့နေအိမ်တွေကိုဆွန့်ခွာပြီးထွက်ပြေးတိမ်းရှောင်ခဲ့ရပါတယ်။
Sekarang ini teruskan ni semua dah ini, ni yang pelu ya belu, sekarang ni kan belu barai. Nampu nampai sini ni tu, tu pihak pihak tu lah, soyan ya ni, alamio. Ewa, isi wah mo alam, aku lo, kalau masih dia ni nak, ada ada, kalau masih dia ni, tu paman lagi jauh jauh lo bu, buat ni nampi lo tu, isi wah juga mula, ikan wah juga. Ewa, akhir ni ada isi wah mo, ada kacau ni, jangan lo ya, macam mana kau mahu ni ni dah ni, aku apa pun mahu ni, tahu ni lo siapa. Tamang ane mi itu, sekarang ye tamai ni sederhana jo, ye tamai sederhana jo, lawak kan teriaga, wenya bi cecah teswega, lawisha ni raba. Sekarang ini teruskan ni, kerana ni puan tak boleh kita tak kaitan bayar. Wangun pisau dah lari jauh. Sekarang ini tamai ni sederhana jo, lawak kan teruskan ini koneku, teruskan ni ni lawat cangsi barai. Dah ini ye tamai sederhana jo, lawak kan teruskan ni ni lawat cangsi lori lu. Tamang ane tamai si duga, biar barai. Jono angkan. มุ่งเป็นเนี่ยตัดเท้ามิวเนี่ยใจก่อมิวยังงอมมันมีอะไรมาบ่มาฟีฟายล่าสังอาญาเนี่ยก็ตัวก้าเนี่ยปรบกับไทมีปีปรบกับก้าบ่มาไล่ปลาอะไรขี้เดชาวลงติดส่งเงินเลยลูกมูกังเกษย์เนี่ยนายกุญมุติงาเปียวบาร์เลยตัดเท้ามิวเนี่ยใจก่อทว่าเกย์เลสิชวนมุสีใส่น้ำมาฟีฟายล่าสังอาญาเนี่ยมันเป็นไงตัดเท้าเบก้าเนี่ยยังงอมเบก้ามาเนี่ยอะไรตัวก้าเนี่ยยังงอมเบก้าเปลี่ยนเสื้ออะไรปรบกับมันเนี่ยเชื่อใจไทมีเกล้าบ่
တဝန်ရှိသူတို့ကပြောပါရယ်ဘလို့ဖြစ်ပြီးတိုက်မိခဲ့တယ်ဆိုတာကိုမသိရှိရသေးပေမဲ့တွဲကားပေါ်မှာပါလာတဲ့လူတွေကတော့အထူးကမရှိဘူးလို့ဆိုပါရယ်ခင်ဗျာ DPP ရုံမြင့်တန်ကြားနောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါကျွန်တော်ကတော့ဆွဲသက်ပါကျေးဇူးတင်ပါတယ်ခင်ဗျာ